ฮัลโหลอารมณ์แม่มิงลาပါဗျာအခုတစ်ခေါက်မှာတော့နံပါတ်13ဝက်ကြများတိဆောက်ခြင်းဆိုတဲ့သင်ခန်းစာကိုဆက်ပြီးလေ့လာအောင်ဒါပေမဲ့ဒီခေါင်းစဉ်ကလည်းအထွေထူးတော့မဟုတ်ဘူးဒီ verb ရဲ့ခေါင်းစဉ်အောက်မှာပဲရှိနေရပဲနော်ဝက်ကြတွေတိဆောက်တယ်ပေါ့ဝက်ကြတွေတိဆောက်တယ်ဆိုတဲ့နေမှာဝက်ကြတော့အမျိုးမျိုးရှိတယ်ဟိုမေကုံဝက်ကြလည်းရှိတယ်ပြီးလို့ရှိရင်စေခိုင်းတဲ့ဝက်ကြမေတ္တာရခိုင်တဲ့ဝက်ကြစတာတွေရှိတယ်ပြီးလို့ရှိရင်အဆိုပြုဝက်ကြတွေပြီးလို့ရှိရင်ညင်းဆန်တဲ့ဝက်ကြတွေသာသဖြင့်ဒါတော့အမျိုးမျိုးရှိမယ်ပေါ့နော်အဲ့ဒီအချိန်မှာအခု helping verb နဲ့ပတ်သက်ပြီးသင်နေရဖြစ်တဲ့အတွက်ကြောင့်မလို့ helping verb တစ်မျိုးကိုသုံးတက်လို့ရှိရင်မိကုံးလည်းပြောင်းလဲရမယ်ဒီအဆိုပြုတဲ့ဝက်ကြရောညင်းဆန်တဲ့ဝက်ကြရောအကုန်လုံးရှိတယ်ရမယ်နော်အဲ့လိုပုံစံမျိုးဖြစ်အောင်ဒီနေ့ဘာလဲဆိုလို့ရှိရင် homework exercise လေးတွေပေးထားတယ်နော်အဲ့တော့ဆက်ပြီးတော့ကြည့်ကြည့်လိုက်အောင်โอเคဟောရှိမှာ ਨੇ kinds of verbs ဆိုပြီး main verb တွေ helping verb တွေအများကြီးပြောခဲ့ရယ်เนาะဒီမှာဆိုလို့ရှိရင်လည်းချက်အကြံဉာဏ်လေးလိုက်မှာတည်းတခြားမတူတဲ့ပုံစံနဲ့မတူတဲ့ရှုထောင့်ဆိုလို့ရှိရင် regular verb irregular verb အလိုသုံးလို့ရရှိတယ် linking verb ဆိုတာလည်းရှိရယ်เนาะ transitive verb intransitive verb เนาะပြီးလို့ရှိရင် finite verb definite verb အဲ့လိုပုံစံမျိုးခွဲထားလည်းရှိသေးတယ်အဲ့တော့ဒါကတော့ရှုပ်မှာဆိုလို့အခုတော့တိတ်တော့မပြောသေးဘူးเนาะအတင်ဘူးလေနည်းနည်းပါးပါးတော့မှတ်မိရလို့ပြန်ပြီးနှွေးကြရင်တော့စာလေးဖတ်လိုက်ပါတော့။ Okay အဲ့ဆိုလို့ရှိရင်ဒီနေ့နည်းနည်းလေးပြောပြပေးမှာတော့ဒီ linking verb ဆိုတာအကြောင်းအရာလေးပေါ့နော်။ရှိမှဒီ action verb တို့နောက်ပြီးလို့ရှိရင် state verb တွေလည်းပြောခဲ့ရပေါ့နော်။ main verb ကပါလဲ helping verb ကပါလဲပြောခဲ့ရပေါ့နော်။အ linking verb ပေါ့နော်။ linking verb ဆိုတော့လေဒါ main verb ပုံစံမျိုးပါပဲ။ linking verb link the subject to a subject complement thatidentifies of describe the subject เนาะအဲ့တော့ linking verb ဆိုတာဘာလဲဆိုလို့ရှိရင်အရှင်းကဒီပြုလုပ်တူတူပေါ့เนาะပြုလုပ်တူကတားပုတ်ဒီကတားပုတ်เนี่ยဒီနောက်ကနေပြောအဲ့ဖြည့်ဆွတ်တဲ့စာကြောင်းเนี่ยဘာလဲဆိုတော့ချိတ်ဆက်ပြီးဟာအဲ့တော့သူကလည်းသူသူကလည်းသူအထိပဲရှိတယ်သူလည်းသူကလည်းအထိပဲရှိတယ်ဒါပေမဲ့နှစ်ခုချိတ်ဆက်လိုက်တယ်ပိုကောင်းတယ်ပိုပြည့်စုံတယ်ပေါ့เนาะဒါဝါကြတစ်ခုဖြစ်သွားတယ်အဲ့လိုပုံစံမျိုးလေယူဆလို့ရရင်ပေါ့ဒါအလွယ်ပြောရတာเนาะexam မှာဆိုလို့ရှိရင် does true taste good ဒီဒီမှာဆိုလို့ရှိရင်ဟာ stew ကပေါ့နော်ဆိုတော့အဲ့ဟင်းပေါ့ဆိုရှင် good that does true သူတို့ကလည်းဒါတိုင်းပြောရဲဆိုရင်လည်းကြာပြောလို့ရတယ်နော် good တိုင်းပြောလည်းပြောလို့ရတယ်နှစ်ခုဆက်လိုက်တယ်သူကအရသာရှိတယ်အဲ့လိုပြောတာပေါ့နော်အဲ့တော့ဒီမှာဒါ subject လို့ရေးထားတယ်ဟုတ်ပြီနော်နောက်ကပါလဲဆိုလို့ရှိရင် subject complement နော်အဲ့ဒါဟိုဖြည့်ဆွတ်ဝတ်ကြရဖြည့်ဆွတ်စာကြောင်းပေါ့နော်အဲ့လိုပြောရမှာပေါ့ subject မဟုတ်တဲ့ဟာတွေ subject နဲ့ဒီ verb မဟုတ်တဲ့ဟာကျန်တဲ့ဟာတွေကိုတော့အဲ့လိုမျိုး subject complement လို့ယူဆလို့ရတယ်နောက်တစ်ခုကတော့ his name his name ဆိုတာ subject is တော့ဖြစ်တယ် James သူ့နာမည်ကအကျိန်းဖြစ်တယ်ဆိုရင် is က linking verb ဝင်ထားတော့ main set အနေနဲ့နည်းနည်းပဲပြောရပါတော့အကျံမြင်သိထားရင်ရပြီဒါဆို linking verb ဆိုတော့သင်မှုပြီးသားပဲပေါ့နော် linking verb နဲ့ helping verb နဲ့ဒါဘာကွာလဲဆိုတော့လည်းရေးထားတယ်နော် linking verb are the main verb in sentence ဟမ် sentence ဆိုဒီ linking verb တွေကလည်းတကယ်ကျတော့ main verb တွေပဲ main verb တွေကိုပဲပြန်ပြီးအသုံးပြုထားလို့ရတာပေါ့နော် helping verb တွေကတော့အဓိက verb မဟုတ်ဘူးသူ့မှာတွဲထားတဲ့ verb က helping verb ဆိုကြတဲ့အဲ့ဝါကြမှာကဲ့ရဲ့ပါလို့ဆိုလို့ရှိရင် verb နှစ်ခုတော့ပါမယ်နှစ်ခုဟုတ်ကဲ့နော်နောက်တစ်ခုဘာဆက်ရေးထားလဲဆိုလို့ရှိရင် linking verb are followed by the subject complement ဟမ်အဲ့တော့linking verb တွေကိုဒီ subject complement လို့ခေါ်တယ်။နောက်က verb တွေရနေပြီးတော့လိုက်တယ်။ပြီးရှင်နောက်ခေါ်ရတာဘာလဲဆိုလို့ရှင် helping verb တွေကိုじゃနောက်ကဘာလိုက်လဲ helping verb တွေရ linking verb တွေရအနောက်က subject complement နေလိုက်တယ်။ helping verb တွေရနောက်ကじゃတော့ဒီ principal verb တွေ principal verb အဓိကじゃတော့ဗျာ main verb တွေလိုက်တယ်။ဟုတ်တယ်နော်ရမလို့နောက်တစ်ခုကဘာဆက်ရေးထားလဲ linking verblink the subject and the subject complement so that the subject and subject complement will set set be helping verb ก็တော့အလိုဆက်ပေးရမှာမဟုတ်ဘူးတဲ့ extra information ဆိုတော့ပို့ပြီးတော့ action ကိုနည်းနည်းလေးပို့ဖော်ပြပေးရပဲရှင်တော့အမှအဲသွားတယ်ဆိုရင်လို့ရှင်သွားပြီးသွားနေတယ်လိမ့်မယ်ဆိုတော့အဲ့လိုမျိုးနည်းနည်းပို့ပြီးဖော်ပြတာဟိုတော့ပဲဖော်ပြတာ helping verb ဆိုတော့ဟောပါတယ်နော် okay ဆက်ပြောမယ်ဆိုလို့ရှင်တော့ linking verb are used to describeor identify the subject linking verb တွေကပါတယ် subject ဘာလုပ်တယ်ဆိုတော့ဖော်ပြဖို့တည်းရှိတာ helping verb တွေကတော့ဘာလဲဆိုတော့
อธิกาพอเปียเราไม่เข้าบ่เนาะแต่ว่าแต่เราเลี้ยงยามแท้เนี่ยตาอายีอธิจะไม่รู้บ่เนาะไม่รู้สร้าถ้ากรมานี้ย่าเราตัวเราอธิจะพอเปียท่าได้กูยิ้มให้ลูกว่าเราไม่เว็บดีฮะไม่เว็บดีคว่ำได้เลยเอาตัวเราสัตว์ไปท่าจะมันลิงก์เว็บมีสารเอาไว้เนี่ยเราดีเนาะช้าบีบ่เนาะไอ้มาเนี่ยบาลีสรุปจริงฮะบีลิงก์เว็บก็เลยตอนนี้ตบาตาตัวดูนี่helping web เนี่ยแหละตัวดูเนี่ยแหละဟုတ်တယ်เนาะဥပမာပေါ့ဗျာဒီမှာ fear become feel grow look remain seen smell sounds taste ten အစားလာလေးပေါ့เนาะနောက်နိုင်ရရှိပဲအသုံးများတဲ့ linking verb များဆိုပြီးတော့ list လုပ်ပြီးဖော်ပြထားလေးလည်းရှိသေးတယ်ဒါပေမဲ့အဲ့တော့ကြောအဲ့တော့ကတော့အသိမလိုတော့သိပါဘူးเนาะဒီမှာညရဲ့စာအုပ်ထဲမှာလည်းဆက်ပြီးတော့ဖော်ပြထားတဲ့အဲ့လေးလေ့လာမယ်ဆိုရင်လည်းလုံးတော့ပါတယ် linking verb ကတော့အဲ့လိုတီးတဲ့ဒီမှာအဝါလေးเนาะတဘာသာတိချနေရ Happy Web ကတော့ရှင်းတယ်အဲ့တော့ဒီမှာအဝိုင်းကိုတိချကြည့်နော်အဝိုင်းမှာအဝါဝိုင်းရှိတယ်အပြာဝိုင်းအပြာဝိုင်းဆိုတဲ့ထဲမှာဒါလည်းဆိုလို့ရှင်းဒီတဝိုင်းလုံးပါ Happy Web ကတော့သင်ခဲ့တဲ့အတိုင်းဟုတ်တယ်မဟုတ်လား I mean sir what's where be been being တီးပြီး has have had အဲ့ဒါတီးရ do that is တီးရသုံးမျိုးရှိပြီနော် can't go well with share should me my max ဆိုရက် whatever ဒီလေးမျိုးဟုတ်တယ်နော်ဒါဟောပြန်ရေးထားတယ်အဲ့ဒီထဲမှာမှဘာလဲဆိုလို့ရှိရင်ဒီ MSR Wordsware ကဒီဘက် linking verb အုပ်စုတွေလည်းပါတယ်ဒါပေမဲ့အုပ်စုတွေလည်းပါတယ်အဲ့လိုမျိုးပြောတာနော်ဒီဘက် server ရင်ကြည့်ရလဲ verb to be ရပါတာပဲ linking verb မှာကြည့်ရလဲ verb to be ရပါတာပဲဒါဆိုရင်ရှင်းမယ်တယ်ဟုတ်တယ်မလားရှင်းမှလည်းခဏခဏပြောခဲ့တယ်လေဒီ server ကြီးကိုပြပြီးလို့ရှိရင်ဒီ verb to be အဲ့ verb to be ရချွင်းရပါသူကသူ့ကိုရေးတဲ့အခါကျလို့ရှိရင်ဘလိုဘလိုရေးရမယ်ဟဟလာเนาะ do that test ကိုအခုမခေါ်ပါဘူးညင်းမယ်ဆိုရင် not like တယ်ပြီးရှင်မင်းကိုထုတ်ရင်ရှေ့ထုတ်တယ်ဆိုတာမျိုးတွေကိုရှေ့သင်ငန်းစာတွေမှာသင်ခဲ့တယ်ဟမ်းပြီးရမလား okay လမ်းမသိဘူးเนาะအဆင်ပြေလို့ရှင်တယ်မှန်လို့ရတာအဆင်ပြေမယ်လို့တော့ထင်တယ်နော် okay ဆက်ပြီးတော့ကြည့်အောင် okay ဗျာအဲ့ဆိုလို့ရှင်ဆက်ပြီးကြည့်လိုက်အောင်เนาะအဲ့ဒီကြည့်ရမှာတော့ net အားခတ်တာလေကြည့်ပြောနေဖြစ်မှာဆိုတော့လွယ်လွယ်လေးလေးတွဲပေးမယ်ခက်ခက်လေးလေးတွဲပေးတာနော်အဲ့တော့ model verb တဲ့ရင်းလွယ်ပါတယ် model verb ဆိုတော့ can go well with she should me my math ပေါ့အဲ့ထဲအဆင်ပြေတာလေးလင်းတင်တာလေးထည့်လိုက်ပေါ့နော်အာဘာဖြစ်နိုင်လဲဆိုတော့ mind that blank ပေါ့နော် speak english german italian ကျွန်တော်အဖေကအာပြောတယ်အင်္ဂလိပ်စာရော german ရော italian အဲ့ထဲပါဖြစ်မှာပြောလိမ့်မယ်လားပြောနိုင်တယ်လားတော့ပြောနိုင်တယ်ဖြစ်ပါဘောเนาะအဲ့ဒီထည့်လိုက်အောင် can ပေါ့နံပါတ်2ကဆိုလို့ရှိရင် you blank see this american film is very good အဲ့တော့ဒီမှာဘာပြောလဲဆိုတော့ american ဆိုတာကြတော့ american လူတို့ဘာသာစကားတို့အဲ့ဒီကနေပြီးတော့ထွက်တတ်ဟာမှန်တယ်အကုန်ပြောလို့ရတယ်เนาะ film ဆိုတော့ film သူ့အတန်းเนาะ film အဲ့လိုမျိုးထွက်တယ်အဲ့ဒါကို FLIM နဲ့ရောပြီးတော့ FLIM ဆိုပြီးဒီမှာထွက်ပါတော့เนาะအဲ့ဒါမဟုတ်ဘူးပေါ့ဒါပေမဲ့ high dive နော်လဲစီလျော်အောင်တုံးတယ်ပေါ့နော်စီလျော်အောင်ပြောတာကောင်းပါတယ်ဘာသာစကားတစ်ခုကဒီတခြားဘာသာစကားတစ်ခုကနေပြီးတော့ဟောပေါ့မွေးစားလိုက်တယ်ဆိုတာမျိုးရှိတယ်မွေးစားလိုက်တယ်ဆိုတာခါမျိုးမှာဒီမှာဆိုလို့ရှိရင်ရုပ်စီမှာမွေးစားထားတဲ့ရှိရယ် car ဟုတ်နော် bus tester for tablet computer မှာပဲနီးပင်တာစလုံးတွေပဲကြိတ်လိုက်ပြောတာအကုန်လုံးကမွေးသားထားမှာဟုတ်တယ်မလား company လည်းခု company ဆိုပြီးပြောလေဒါမှားရလို့ကပြောလို့မရနော်ပြီးလို့ရှိရင်ပါတော့ motorcycle အဲ့ဒါကို cycle ပြောတာဟုတ်ပြီဒါလည်းမှားတာမှားရလို့ပြောလို့မရဘူးမွေးစားလိုက်ပြီဟမ်နောက်ကြမှာတီးတန့်လေဒီမွေးစားစလုံးဆိုတော့ခေါင်းစဉ်ကိုတီးတန့်လေပြောမယ်ပဲဆက်အဲ့တော့ film ကလည်းမွေးစားလိုက်ပြီ film ဆိုပြီးဖြစ်သွားတာနော်အဲ့ဒါဆိုကျွန်တော်ကဖလင်လို့ပြောတယ်အပီတည်းမှာဖလင်လို့ပြောတယ်သူ့ရဲ့တကယ်တမ်းတော့ film အဲ့လိုမျိုးတွဲမှထားရင်လည်းရှားတာပေါ့နော်တအားကြီးနေရာတကမှာပိုဆန်ခြင်းပြီးတော့ဟောပေါ့ဆိုင်မှာပါပြောနော် film လေးတစ်လိုက်လောက် film လေးတစ်လိုက်လောက်အဲ့လိုပြောရင်လည်းခါရအဆင်မပြေမဲ့ခံတာမျိုးတွေတော့ရှိတယ်ပေါ့နော်ဒါကတော့ဘယ်နေရာမှာတော့သူ့ original pronunciation ကိုသုံးလိုက်မယ်ဘယ်နေရာမှာတော့ဒီ direct pronunciation ဒါမှမဟုတ်လို့ရှိရင်မွေးသားအတန်တော့ကိုသုံးလိုက်မယ်ဆိုတာမျိုးတော့တင့်တော်သလိုသုံးပေါ့နော်အမားတယ်လို့ဆိုလိုတာမျိုးတော့မဟုတ်ဘူးအကြုံလို့တခါလဲမွေးသားစလုံးပြောတာနော်ဒါ
အဲ့တော့ you could have seen the american film is very good အဲ့ဒါကောင်းတယ်ကောင်းတယ်ဆိုတော့ကြည့်လိုက်မယ်လားကြည့်ရမယ်လားကြည့်တင်နေလားဟောတင်တော်ဟာတင်တော်ဟာလေးပြောရပေါ့နော်နောက်ခု number 3ရတော့ i'm sorry but you could have used my computer အစိုက်တော့မကောင်းပါဘူးလည်းမင်းငါကွန်ပျူတာကိုအဲ့ဒါဆိုရင်တော့အငင်းတစ်ခုခုပါပြီးထည့်လိုက်တော့နော် for ကြတော့ကွက်လက်ဆိုခါကြတော့အဲ့တော့အရှိထည့်ကြည့်လေး where လားวอลาแกนคอดวอลบ่ผิดไหนเนาะ I borrow your dictionary for a moment นี่แหละใบหนังสาวโหเลย dictionary เลยนะคราวแล้วห้ามรู้ยะไหนมะล่ะบ่โหดมันเปียวๆอยู่เนี่ยพี่บ้าบ่ครับเนี่ยถ้าล่วยบ่เนาะเอ๊ะล่วยทีนี้เนี่ยชื่ออะไรยื้อผัดเลยมั้ยนะชื่อก็ the teacher said that we could have print any book tomorrow เปียวเสียอีเปียเสียมาเปียวมั้ยนะเนี่ยอาสาอุ้มมาอยู่กันไอ้สภาเนี่ยไอ้สภาเนี่ยเจ้าหน้าบ่มาบ่ตะหนิเนมาตะคานะคาจินปูไม่จ้าอะตันเนาะだめไอ้สภาเนี่ยจ้างเนาะเจ้าหน้าอีตัวเนี่ยเปียวโหเปียวซะเลยนะเสียไอ้เสียมาอีเนี่ยแหละอนิเนี่ยแหละไอ้ลูกนี้นี่นะคาแล้วก็เปียวไปเลยนะเดี๋ยวนี้แม่ๆแย่ๆอะล่ะบาลองเฉิงโหขอพี่แล้วกระเดียวยกชินปะมาเลยปะมาดิบาลองအဲ့လိုရည်ရည်ယူရမလို့လားဆိုအာမနေ့ဖြစ်လိုရည်ရည်ယူရမလို့ဘူးလားအဲ့လိုပြောတဲ့ဟောဟေးဆိုပြောသွားကြရတယ်ပါရင်လေအဲ့ကျောင်းသားတွေအပတ်စဉ်ပြောစေခြင်းတော့အပတ်စဉ်ကျောင်းပိတ်ခင်တည်းရဲ့လူမှပြောပြောပေးလိုက်ပါတော့အာမနေ့ဖြစ်သောက်တယ်ယူရမလို့နော်အဲ့လူမနာလည်းရတယ်အဲ့လိုပြောတဲ့ခါလေးပြောပြောပေးပါနော်โอเคပါစဉ်းစားတော့ခက်မယ်မထင်ဘူးပြ20တဲ့နော်မျိုးကုန်ပြန်မကူးနဲ့နော်မျိုးကုန်ပြန်ကူးတယ်မလို့ပေါ့တစ်ကနေ20ထိပဲကျွန်တော်ဖြည့်ပေးပါဦးနော်ကြမ်းမနော်ဒါဟုတ်မော့ဟုတ်မော့ကို comment မှာလည်းပြန်မှန်းပေးပါမယ်နော် comment မှာပြန်မှန်းမယ်ဆိုတော့ဒီလိုပေါ့ဗျာအဲ YouTube ကြည့်နေတဲ့လူအနေနဲ့ကြာလဲဒါ Facebook ကအနေနဲ့ Education Center လည်းကို join ပြီးလို့ရှိရင်အဲ့ထက်နံပါတ်စင်အောင်မှာ comment လေးမှတ်ထားလေးလည်းရှိပါနော် Okay အဲ့တော့အဲ့ဒီအဲ့မော်လဘအနေနဲ့ကတော့စောစောဟာလေးပြောပြသွားပြီအခုအခါမှာဗာဆက်ပြောမလဲဆိုတော့ဝကြ3မျိုးနော်ဝကြ3မျိုးပြောပါမယ်ဝကြ3မျိုးရေးပါဆိုတဲ့နေရာမှာ3မျိုးပါရတော့မိကွန်ရှိမယ်ဟုတ်ပြီနော်မိကွန်ရှိမယ်ပြီးလို့ရှိရင်ဒီအစိုးပြုဝကြလေးလည်းရှိမယ်အငင်းဝကြရှိမယ်โอเคမလားအဲ့ဒီခါကျတော့ဗာဖြစ်လဲဆိုတော့နမူနာဖတ်ကြည့်မယ်ဗျာနမူနာဖတ်ကြည့်မယ်သူကအီသီယိုးပီးယားမှာနေထိုင်တယ်နေထိုင်လို့ပြောထားတဲ့အခါမှာဘာလို့မေကွန်လေးရင်မေးကြည့်တင်တယ်ဟမ်သူကအီသီယိုးပီးယားမှာနေလားအဲ့တော့ဘာလဲသူကအီသီယိုးပီးယားမှာနေပါတယ်သူကအီသီယိုးပီးယားမှာမနေပါဘူးအဲ့ဟိုတနေ့ကဘာလဲဆိုတော့ live number 4 or 5လားတော့မသိဘူးအဲ့ live မှာအပြန်ဖွင့်ကြည့်ရင်သိတယ်ဒီဟာမတိုင်ပြီးနောက်ဆုံး live မှာပြောထားတယ်နော်ပြောထားတယ် live ကိုကြဘယ်မှာပဲလွှင့်လဲဆိုတော့ဒီဟို crew တဲမှာစာဆက်တဲ့ဟာ NDK checker ဆိုတော့အကောင့်လေးတီးတန့်ဖွင့်တာအဲ့ဒီကနေ live ပဲဖြစ်တာအဲ့တော့ AC ပဲ live တေကိုထောက်လျှောက်အစင်းတိုင်းပြန်ကြည့်ခြင်းနဲ့အဲ့ NDK checker ထဲမှာသွားကြည့်လာမယ်အဲ့ဒီမှာစာတင်တာစာရှင်းတာစာဆက်တာပြင်ဘာမှမလုပ်ဘူးဆိုတော့ရုပ်ရှင်းတယ်ကိုရနော်အဲ့တော့ရေးတဲ့အခါမှာမေးခွန်းပြီးလို့ရှိရင်ဟာရိုးရိုး affirmative negative အဲ့လိုရေးခြင်းလည်းရတယ်ဒါမှမဟုတ်ရှင်ဘယ်ဟာရေးပြန်တိုက်တိုင်းရေးလိုက်လွယ်တာကတော့အလွယ်ဆုံးနည်းကတော့သူကအီသီယိုးပီးယားမှာနေထိုင်တယ်ဆိုတာဟာရိုးရိုးဝကြပါတော့ feminist or emotion positive sentence အဲ့လေးကိုရေးလိုက်တာကလွယ်တယ်ဟုတ်တယ်သူကဘာဖြစ်တယ်ဆိုပြီးရေးလိုက်တယ်ပြီးတော့အဲ့တယ်ဆိုတာကြီးကိုကြည့်မယ်ဟုတ်တယ်နော်ဖြစ်တယ်ဆိုတာဟာကြီးကိုကြည့်လိုက်မယ်ကြည့်ပြီးတော့မှဘာရေးမလဲဆိုလို့ရှိရင်မေးခွန်းထုတ်မယ်ဟောသူကအရှိမေးခွန်းထုတ်မယ်ဆိုတော့အရှိလေးကိုစလုံးကိုပတ်ဆိုပြီးဆွဲပို့ပြီးမေးခွန်းထုတ်ရတဲ့ဟာကြီးလားဒါမှမဟုတ်ရှင် do that ဒီကအတုံးပြုတ်ပြီးတော့မေးခွန်းထောက်တဲ့ဟာလာစဉ်းစားလိုက်ဒါပဲအဲ့တိုင်းရေးချလိုက်မေးခွန်းဖြစ်ပြီပြီးတော့အငင်းပြောင်းမယ်အငင်းပြောင်းရင်ဒီနေ့နောက်ကအဲ့ have ever day နောက်မှာ not hair လိုက်ရင်အငင်းဖြစ်မဲ့ဟာလာဒါမှမဟုတ် do that this အခုခေါ်မှာအဓိကတော့ပဲ do that this အခုခေါ်လားမခေါ်လားပဲစဉ်းစားရမှာဟုတ်တယ်မလားအဲ့လိုလုပ်လိုက်ရင်ဖြစ်သွားပြီကဲပါပထမအလွယ်တကူရေးကြည့်အခုကတော့ပြီအစားနဲ့ရေးမပြတော့ရေးမပြတော့ဆိုပြီးရင်အဖြေကိုတက်တက်ပါ number 14မှာထပ်ပြီးရှင်းပြပေးမယ်အခုကတော့နောက်ဆုံးအကြောင်းဟုံးမော်လေးတွေကိုအဲတမင်စောင့်ပေးတဲ့အနေနဲ့ခဏမပြောဘဲနဲ့ဟောဖြစ်ခင်မယ်ဒါပေမဲ့အစက်နဲ့တော့တစ်ခါတော့ပြောလိုက်မယ်နော်
ไล่นาทองไปอยู่ชิงสาวลิ้นไก่มีอยู่ที่ด้วยอย่าดีใจมันมีโลชิงเนี่ยโพสต์ลงไปยังไปรีไลน์เขาเดิมนะตู้ก็อีธิโอเปียมันนี่ทางนี้เลยเนาะโอเคเนาะอีธิโอเปียบลูสโลปอมแล้วไม่ตีบลูเนี่ยอ่ะมา Google Map ดิไปแชร์ตรงเนี่ย Google มาไปละกูเทนเนี่ยสโลมอนแชร์ๆดิไปอะกูคิดอ่ะเปียจ้ะลูไรเล็ดแท้มาฟ้องเนาะฉิเลยเว้ยอ๋อโหดมั้ยต้งแท้เสียจริงนะต้งแท้เสียจริงต้งอายๆอายๆต้งเลยอ่ะกูตีจินน่ะดิกုံกูย้ายชาเลยได้ลีลาเลยได้เนาะย้ายชาเลยได้ลีลาเลยได้ปิรู้สิงมีบုံอ้องปิ้วดาลีดิโหล่ะပြီးလို့ရှိရင်ဒီ Google နဲ့ပတ်သက်ပြီး application နဲ့အသုံးပြုပြီးတော့ကျွန်တော်စာသင်ခန်းထဲမှာစာသင်တာတွေကိုပြိုင်ပွဲတွေလုပ်တာတွေကိုဟုတ်လားเนาะပြီးလို့ရှိရင်ကိုယ်တိုင်ကနေပြီးတော့စာလေ့လာတာတွေကိုစာဖတ်တာတွေအများကြီးများအများကြီးလုပ်ရတယ်เนาะ okay okay အဲ့တော့အသုံးကြည့်တယ်များများအသုံးလို့ရှိရင်ကွက်ဒါကိုသွားကြသွားလဲမယ်ဆိုတော့ idioma နေထိုင်တယ်အဲ့ဆိုရင်မှလည်းဆိုတော့ he live ပေါ့เนาะ live မှာဘာထက်အဲ့ပေါ့တစ်ခုထည့်လိုက်တော့เนาะမှန်ကန်မှာတစ်ခုထည့်အဲ့တော့ heliving ethiopia เนาะအဲ့တော့သူက ethiopia မှာနေထိုင်နေဒါလွယ်လွယ်လေးပဲအဲ့ဆိုရင်သူမနေဘူးအဲ့မှာပါလဲဆိုလို့ရှင်ရေးထားတာကြည့်အောင် verb ကဘယ်နှမျိုးပါလဲတစ်မျိုးပဲပါလားနှစ်မျိုးပဲပါလားကိုရေးထားတဲ့ဟာကိုပြန်ကြည့်လိုက်တစ်မျိုးပဲပါလဲဟုတ်တယ်မလားเนาะအဲ့အဲ့မှာ lives အဲ့တော့ ms are words ဆိုလည်းမပါဘူး to that is ဘာလည်းမပါဘူး main verb တစ်လုံးနဲ့အဲ့ဒါဆိုမှတော့မလုပ်မလဲဗျ to that is ကိုခေါ်လိုက်ရောခေါ်တဲ့ခါလည်းပါဖြစ်တော့အဲ့မှာs မပါဘူးဆိုရင်ဟို he do not ပေါ့ s ပါဆို he does not ပေါ့အဲ့အဆင်ပြေရရေးလိုက်နော် he does not or he do not in ethiopia ပေါ့အဲ့ဒါလေးရေးလိုက်အဲ့ဒါကအငင်းပြီးလို့ရှိရင်မေးခွန်းနော်ဝါကြသုံးမျိုးမှာကျွန်တော်တစ်ခါရဲ့ပြန်ရေးပြပါဝါကြသုံးမျိုးဒါပါလဲဆိုလို့ရှိရင်မေးခွန်းရယ်အဆိုပြုရယ်အငင်းရယ်ဟုတ်ပြီနော်အဲ့တော့ तू က ethiopia နေထိုင်နေပြောပြပြီးအတူတူဒီကရုပ်ရှင်ကြည့်နေကြသူတို့ရုပ်ရှင်ကြည့်နေကြလားရုပ်ရှင်ကြည့်နေပါခဲရုပ်ရှင်ကြည့်နေကြပါဘူးတော့နေကြတော့ဗျာနော်တော့နေကြတယ်နေတဲ့အခါကျပါလဲဆိုလို့ရှင် MSR words one နဲ့သုံးပေါ့နော် they is လား they ရတာတခုသုံးရတော့နော်အဲ့ဆိုလို့ရှင်အဲရုပ်ရှင်ကြည့်နေတော့ပေါ့ looking လား seeing လားအဲ့ဒါကြီးမသုံးပါနဲ့ watch ကိုတော့နော် watch အဲ့တော့ they are watching movie ပေါ့ဟုတ်တယ်မလားအဲ့ဆိုလို့ရှင်သူ့အငင်းပြောင်းမယ်ဟုတ်ပြီနော်အငင်းပြောင်းမယ်ဆိုရင်တော့ပါလုံးလေရှေ့ထုတ်လိုက်အော်ရှေ့ထုတ်မှာတော့ဟုတ်နော်အာနဲ့ဝက်ချင်းနဲ့တွဲထားတယ်ဟုတ်တယ်နော်အာနဲ့ဝက်ချင်းနဲ့ဝက်ကြောက်ကစာအုပ်လေးထဲမှာရေးနေတခါကြီးကြည့်လိုက်နော်အဲ့တော့အာနဲ့ဝက်ချင်းနဲ့တွဲထားတယ်အဲ့နှစ်ခုတွဲတဲ့အခါကျတော့ MSR ဒီ help ever မဟုတ်ဘူးလားအဲ့တော့အာလေးကိုရှေ့ထုတ်လိုက်အာသေးဝက်ချင်း movie အဲ့ဒါဒီပါတော့မေးခွန်းပြောင်းတာဖြစ်သွားပြီနော်ဆော့ဆော့ကျွန်တော်ခဏမေးခွန်းနဲ့အငင်းနဲ့ကိုဘာရင်ပြောရလဲတော့မသိဘူးပြဿနာမရှိဘူးဗျာไอ้ห่าวชี้ทุบไล่เมฆงผิดตาเว้ยหละไอ้อะนาวมาน่อแท้ไล่ยังอัญญ์ผิดตาเนาะบ้าอัญญ์ล่ะล่ะยาเว้ยเนาะโอเคโอเคอันนี้ก็จะออมเป็ดพ่อยีอพ่อยีเลยสอบายีเลยพ่อยีเลยสอคิมินตัดตาออกไปว่าคิมินตัดตาบางเฟรนด์ลี่ LY เนี่ยก็ซ้องเนาะ LY เนี่ยซ้องไหนว่าแอดเวิร์ดเยโลတော့မဟုတ်ဘူးเนาะ LY เนี่ยซ้องเนี่ยอัจจิติတွေလည်းရှိတယ်เนาะเฟรนด์ลี่တို့ดอนลี่တို့อาลี่တို့เนาะအများကြီးအများကြီးပဲโอเคထားပါအဲ့တော့ခေါ်ရတဲ့ခါကျတော့အောင်ပြေအမ်လား is လားအားလားတခုသုံးလိုက်နော်အောင်ပြေအမေသာပြုလို့ရှင်ပါလဲဆို friendly ဟုတ်တယ်မလားဟောအဲ့ဒီခါကျဘာဖြစ်လဲဆိုလို့ရှင်အငင်းလုံးမယ်အရန်လွယ်ပါတယ်အဲ့ဒီအမေသာနောက်မှာ knowledge ထည့်လိုက်ဟာအဲ့မှန်ပြောမှာတဲ့ verb ကတခုတည်းပါတာဒါရဲ့ main verb မဟုတ်ဘူးလားသူကဘာလဲဆိုလို့ရှင်အဓိက adjective နဲ့သုံးထားတာ adjective နဲ့အမေသာနဲ့တွဲပြီးဖြစ်တယ်လို့ပြောထားတာအမေစာရေးဒါပါလာဆိုတော့ဘလို့နေနေဘာကြီးပဲဖြစ်ဖြစ်ဟုတ်လားဟာ do that is ကုမခေါ်ဘူးအဲ့ဒါကို not ထည့်ပြီးညင်းမယ်ရှေ့ထုတ်ပြီးတော့ဘေးကွန်းလုံးမယ်လိုရယ်เนาะနံပါတ်3ရက် okay နောက်တစ်ခုပါလဲဆိုတော့နံပါတ်4ပေါ့เนาะကျွန်တော်မင်းမနေ့ကဖြားဖြားလာမနေ့ကျွန်တော်မင်းမနေ့ကဖြားလာဒါဒါမှမဟုတ်ရှင်မေးကုန်းမင်းเนาะဟိုပါပေါ့ your နဲ့မေးခြင်းနဲ့မေးပေါ့เนาะအဲ့ဒါတော့ပိုတင်တော်တာပေါ့ mine နဲ့ကလည်းလေးပဲမရှိဘူးလို့တော့မဟုတ်ပါဘူးမေးခြင်းမေးလို့ရမှာနော်အဲ့တော့အသင်တကယ်မေးမေးမနေ့ကဖြားသလားနော်အဲ့ဒါမှမဟုတ်လို့ရှိရင်ပေါ့အဲ့ဖြေမယ်ဆိုလို့ရှိရင်ငါမေးမနေ့ကဖြားတယ်ငါမေးမနေ့ကမဖြားဘူးအဲ့တော့ရိုးရှင်းတော့ပါအောင်ရိုးရိုး sentence အဲ့ရိုးရိုး sentence ကိုကျွန်တော်အရင်ရေးမယ်အဲ့ဒါလည်းဆိုလို့ရှိရင်ကျွန်တော်အမေတမိုင်မသားမနေ့ကဖြားတယ်ဆိုလို့ရှိရင် what's ill i l l ဒါမှမဟုတ်ရှိရင် what
6มันอ่ะ SIC K เอลโด6ตัวบาเลยဆိုလို့ရှိရင် adjective တွေပဲเนาะ adjective တွေဖြစ်တဲ့အတွက်ကြောင့်မလို့ my mother was ill yesterday အဲ့လိုအဲ့လိုပြီးကြည့်လဲရတယ်เนาะဒါမှလို့ရှိရင် my mother was sick yesterday တော့ yesterday my mother was ill yesterday ကိုရှေ့မှာထားတာနောက်မှာထားတာရတယ်เนาะအချိန်ကာလအဲ့တော့ဖြားတယ်ဖြားဆိုတာခါကျ MS was ဆိုနေတုံးထားတာအငင်းလုံးရင်ဘာလုံးမလို့နော်လေးထည့်လိုက်အငင်းဖြစ်သွားပြီရှေ့ထွင်ပါတော့ what လို့ထည့်လိုက် what's my mother ill yesterday ဒါမှမဟုတ်ရှင် what's your mother ill yesterday မိငုံဖြစ်သွားပြီโอเคလွယ်တယ်မလားလွယ်လို့ရှင်အဲ့ဆိုလို့ရှင်ဟိုကျန်တဲ့16ကျောင်းတော့ကိုယ့်ကိုဆက်ရေးလိုက်ပါအဲ့ဆိုလို့ရှင်ဆက်တင်ပါမယ်ရလားအလိုရလားလက်ကားစားနော်တကြရအလွယ်ဆုံးအလွယ်ဆုံး၄ကျောင်းတော့ပြောပြီကျန်တဲ့အကုန်လုံးကကိုယ့်ကိုရေးတော့အဲ့မထူပါဘူးเนาะကျွန်တော်ဆက်ပြောပါမယ်เนาะဆက်ပြောပါမယ်သူတို့တွေကအလွန်ထူးကြုံနေတဲ့เนาะသူတို့တွေကအလွန်ထူးကြုံနေအာတေးရပေါ့အလွန် very ပေါ့ထူးကြုံတာထူးကြုံတဲ့အထက်မှာ outstanding เนาะဒါမှမဟုတ်ရှင်တော်တယ်ပါနေတယ်လေးမှာ clever เนาะအဲ့လိုမျိုးကြိုက်တာသုံးလိုက်ဉာဏ်ကောင်းတာသုံးခြင်းလည်း bright တွေပဲသုံးလို့ရထက်မြက်တယ်လို့ပေါ့ဉာဏ်ကြီးဉာဏ်ကြီးကောင်းလဲဆိုတော့ intelligent เนาะ intelligent အဲ့တော့သုံးလို့လည်းရတယ်အဆင်ပြေတာသုံးမှာเนาะ they are very တခုခုအဲ့ဒါလွယ်တယ်ပြောရမှာမလို့เนาะMSA သုံးထားတယ်ငင်းမယ်ဆိုတော့ထည့်လိုက်အောင်မေးခွန်းထုတ်ရင်အဲ့ဒါကိုအအောင်ရှင်းထုတ်သူတို့တွေရေးသမှုရောင်းနေတယ်လာပြီအမှန်အဲ့ဒါဆို MSR ခဏကိုကြော်လွန်လာခဲ့ပြီလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်အဲ့ဒါရောပြီး mix လုပ်ထားအောင်နော် blend လုပ်ထားအောင် scrum ပဲလုပ်ထားအောင်အစိမ်းလိုက်ပေါ်ပြထားသေးရလောသေးတော့နော်သူတို့တွေရေးသမှုရောင်းနေတယ်နော်အရောင်းနေဆိုတဲ့အခါကျတော့ they sell ပေါ့နော် they sell water bottle အဲ့လိုပြောလို့ရတယ်နော်แต่อะเทฟิเตอร์ตัวจําโนเตียวแท้ๆไม่รู้อ่ะแล้วเซมมาแท้ๆไม่รู้ SD ไว้แท้ๆไม่รู้อ่ะแล้วตรุ่นนี่ก็ยีตันมูยาวเลยสรแล้วตรุ่นนี่ยีตันมูไม่ยาวมูอ่ะสรุปရှင်โอเคอชิอ่ะเมซ่าดิเมนเบดดิชี้ทั่วไปอู้เลยบาวจี้ชี้ทั่วเลยมั้ยเนาะเซลซี่วาตาบอร์เดตัวอย่างอ่ะจ้ะแล้วผมว่าจะเมโกผิดไม่ต้องเนาะอ่ะจ้ะแล้วว่าจะเผาเมียนอีผิดตัวล่ะโหลิ้นมูเลมูเวอร์ชั่นตีได้หมดเลยนะเลมูเวอร์ชั่นဖြစ်သွားเลยมั้ยအဲ့တော့တကယ်မိကုန်းထွက်ရင်ဘယ်လိုလုပ်မလို့ main web ဆိုရင်ဘာခေါ် do that this ပေါ့နော်အဲ့ဒါကိုအဆင်ပြေတစ်ခုခေါ်လိုက်အဲ့တော့ခုတော့ပြောပြလိုက်ပါမယ်သူတို့နေတွဲပြော sell ဆိုတဲ့ခါကျတော့ s မပါဘူးလေနော် s ဆိုလို့ရှိရင်တော့ဘာအောင် do they sell water bottle အော်သူတို့ရဲ့ရေးတဲ့မှုရောင်းလာအဲ့ဒါမိကုန်းအငင်းလုံးမဲ့ဆိုရင်နော် they do not sell ဒါမှမဟုတ်ရှင် they don't sell water bottle oh so easy เนาะအမြဲခေါ်တဲ့ကြိုက်တယ်အဲ့ဆိုလို့ရှိရင်တော့ share subject နောက်မှာပါကြိုက်နှစ်တက်တယ်ဆိုတော့ခါကြတော့ like မမြတယောက်ဖဲเนาะ s ထည့်ပြီးလိုက် like နောက်ခေါ်ဆွေးကြော်ဆိုတော့ခါကြတော့ fried noodle တော့ပေါ့เนาะ noodle ကတော့တစ်ချိန်လေးမှရှာကြည့်တော့ okay အဲ့တော့ fried ကပေါ့ကြော်ထားသော noodle ကခေါ်ဆွဲဟုတ်တယ်เนาะကြော်ထားသောဆိုတော့အဲ့ဘာလဲဆိုလို့ရှိရင် participle participle ပါတာကိုတွားပြီးမမေ့နဲ့เนาะအဲ့အဲ့ခါကြတော့ဘာလဲဆိုတော့โอ้ participle ဆိုတာ verb တော့ verb ရေးထားတာပဲသူက adjective ဖြစ်သွားတယ်ကြော်ထားခဲ့သည်ထမင်းမဟုတ်ဘူးဟုတ်ပြီနော်ကြော်ထားပြီးပြီထမင်းလည်းမဟုတ်ဘူးဟုတ်ပြီနော်ဘာလဲရောကြော်ထားတော့ထမင်းဒါအရှိမအစင်လိုက်ကြည့်ခဲ့တဲ့လူတွေကတော့သိတယ်နော်အဲကျွန်တော်တခုတော့ပြန်ပြီးပြောရအောင်မယ်ဗျာကျွန်တော်စီမှာကဏ္ဍနှစ်မျိုးတင်နေမယ်ဘာလဲဆိုတော့ဒီ playlist ထဲမှာအစင်တိုင်းတင်သွားတာဒါလည်းအနည်းဆုံးက9ဝက်မိနစ်40နဲ့တနားကြီးအဲ့လိုမျိုးအချိန်နဲ့ကြည့်လို့ရှိရင်ဗီဒီယို length တည်းရှေ့နေရမျိုးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါဒီတင်ငန်းစာဗီဒီယိုပဲဟုတ်ပြီနော်အဲ့တင်ငန်းစာဗီဒီယိုတော့အစင်တိုင်းကြည့်ရလူမှသာလည်းအဆင်ပြေလိုက်မယ်ရှေ့နေနောက်နဲ့ချိတ်ဆက်ပြီးပြောတာဒါစာတင်ငန်းထဲမှာပြောနေတယ်လို့ဖြစ်အောင်လို့ပေါ့နော်အနည်းငယ်ရရက်ကကလေးတွေနော်ကလေးတွေဖြစ်ဖြစ်ဟိုလူငယ်တွေလူကြီးတွေအကုန်လုံးပါနော်အဓိကအင်္ဂလိပ်စာဝါသနာပါတယ်အကုန်လုံးလေ့လာလို့ရအောင်လို့ကျွန်တော်အဆင်ပြေအောင်လုပ်ထားတာဖြစ်တယ်နော်ဒါကဒီလိုတည်တဲ့ကြည့်နေမှရှားမှာအဲနောက်တစ်ခုကကြတော့ဗါလဲဆိုတော့တခြား playlist ထဲမှာနော် story လေးတွေခုစတင်နေပြီနော် story လေးကြတော့ကလေးလေးနဲ့ကြည့်လို့ရတယ်ကလေးလေးပြောပြမယ်မိပါတွေပြောရှင်အချင်းချင်းပေါ့နော်ဒါပေမဲ့လေ့လာခြင်းနဲ့ teacher တွေကြည့်ခြင်းနဲ့အဆင်ပြေတယ်အဲလို့လုပ်ထားတယ်နောက်တစ်ခုကတော့ shock knowledge တွေ knowledge တွေကတော့ဒီငါးမိနစ်နဲ့ဆယ်မိနစ်ကြာပဲအဲ့ထဲမှာပို့အောင်ရိုက်ထားတယ်ဟုတ်တယ်မလားဒါတင်ခဲစာဗီဒီယိုဒါရှင်းရှင်းရိုက်လို့ကောင်းတာဗျအဲ့ short video ဆိုလို့ရှိရင်တော့တိုးလေးတဘောကြလေးပဲ
ฮะเออชุดมาสักกันไปนี่ตะมินิดเราไม่เปียเฉยนะจะอย่างโกดองหัวผิดดีอลุอลุตู่ดีข้าวเส้นนี่เลยไล่ๆจีจี้นะเนาะจนเราสมมุติ EDM เลยဆိုလို့ရှင်ตะคู่ๆก็เลยข้าวเส้นตัดไปแล้ววิดีโอตะคู่ตะจองตู่นี่เว้ยนะตะมินิดน่ะ3นาทีใช่ไว้จ้ะมั้ยไอ้ไอ้หลุนี่เราลงโหสนานค่ะเนาะอะแล้วตู่ว่าจะတော့ဘယ်သူမဆိုးဘယ်ချိန်မှမဆိုးအချိန်ကြီးကြီးတော့လောက်ထားဒါတွေကတော့ဟာပေါ့ဒီ long video ရေเนาะဒါတော့တင်ငန်းစာ live လေးလာမှာအဆင်ပြေမှာဖြစ်ပါတယ်အဲ့တော့အခုမမရခေါ်တော့ကြိုက်တာကိုရောက်နေပြီเนาะကြိုက်တယ်မကြိုက်ဘူးအဲ့ဆိုလို့ရှိရင်เนาะ don't like ပေါ့เนาะဟုတ်လား don't like ဟုတ်လားအရှင်းမတိတ်နေတဲ့တာမှာ like မှာ s by လေးအဲ့ဆိုပါ does not like ပေါ့ကြိုက်လားဆိုလို့ရှိရင်တော့လေ does မမြ like right note တယ်ဟုတ်တယ်မလားနံပါတ်10တောက်ကြန်နေတုံးကမင်းလို့ကိုသွားတယ်ဟုတ်ပြီเนาะအဲ့တော့ဟောကြတိဆောက်တောက်ကြံနေရောမင်းလုတ်ကိုသွားသွားခဲ့လားတောက်ကြံနေရမင်းလုတ်ကိုသွားခဲ့တယ်ဒါမှမဟုတ်ငါသွားခဲ့တယ်ပေါ့ဒါမှမဟုတ်ရှင်မင်းမသွားခဲ့ဘူးငါမသွားခဲ့ဘူးဟုတ်တယ်နော်သွားခဲ့လားသွားခဲ့တယ်သွားခဲ့ဘူးအဲ့လိုမျိုးသုံးမျိုးလုပ်မယ်အဲ့ဆိုလို့ရှင်အရင်တော့အယိုးရှင်တော့အလွယ်ကူတော့ဘာလဲဗျရိုးရိုးဝကြအယိုးရှင်တော့လည်းရိုးရိုးဝကြမယ်နော်အဲ့မှလည်းအလုတ်ကိုသွားတယ်ဆိုတော့လောကအယိုးရှင်တော့မှာနော်go to ball ပေါ့ဟုတ်တယ်မလား I go to ball ကျွန်တော်လောက်ကိုသွားတယ်အဲဒါပေမဲ့ဒီတိုင်းပြောလို့သိအဆင်မပြေဘူးမနေ့တိုင်းသွားတယ်စောစောသွားတယ်နေရင်သွားတယ်အဲ့လိုမျိုးပေါ့နော် I go to ball ဒါပေမဲ့အလုတ်ကိုသွားခဲ့တယ်ဆိုရင်တော့ဘာလဲဆိုတော့ go မဟုတ်တော့ go ရဲ့ verb to up ဘာတော့လို့သိရမ်း past tense က one လောက်ကိုသွားခဲ့တယ်တောက်ကြနေတော့မှာခဲ့မှာပေါ့ဒါပေမဲ့တောက်ကြနေဆိုရဲအတိတ်ကာလဆိုတော့ကျွန်တော်တို့ကသိရလိမ့်မယ်ဗျ okay လားအဲ့ဆိုလို့ရှိရင် go ရဲ့ verb to သည်ဘာလဲโอ้โกดะโกดะโกยฮะเอาจริงโกดส่วนโกดโกดาโกดะมาพูดนะโกส่วนมาโก1กอนเอาไปนะกดปลาบาสอะลุนี่อะลุนี่တော့ဒါ twin jet နေပေါ့ဗျာဟုတ်တယ်မလားပြောခဲ့အရှင်းမပြောခဲ့ပါ irregular verb တွေ irregular adjective တွေအဲ့ဒါတော့နေရာတကာမှာရှိတယ်အဲ့ဒါတော့ဘာလို့ပါမှာလဲဆိုတော့ကြက်ထားမှာ memorize လုပ်မှာကိုရမှာတော့မတတ်နိုင်ဟမ် okay အတော့မင်းတက်ကြနေတော့မင်းအလုပ်ကိုตั้วเดอ่ะๆจนเอาลูกตั้วให้ลูกยังပြောอยู่มั้ยจนตั้วจานนี่อ่ะลูกตั้วได้เลยสรุปคําจะรออ่ะ I want to walk เรียกว่าเนาะ on Friday ป่ะเนาะจนตั้วจานนี่เราลูกตั้วได้เลยสรุปရှင် I want to walk on Friday อ่ะสรุปရှင်ลูกตั้วล่ะสรุปရှင်เนาะไม่รู้ลงอยู่ก่อน main verb ไอ้มา verb ดิជីไล่ตะลงแน่ป่ะ WEND 1 go เนี่ยอตวนเปียง verb ดิဟုတ်တယ်เนาะအဲ့တော့သွားခဲ့လားဆိုတော့သွားခဲ့လားပြီးပြီးသားကိစ္စ TND တက်တက်မင်းမလား DO လူနဲ့မင်းမကောတခုရေးလိုက်ဟုတ်တယ်ဟုတ်နော်အဲ့ဆို do that this ပေါ့နော် you go to work on Friday လို့ပုံစံမျိုးပေါ့နော်အဲ့လို့ရှိရင် last Friday ပေါ့ဟုတ်တယ်မလားအဲ့ဆိုလို့ရှိရင်အလုပ်ကကျွန်တော်မသွားခဲ့ဘူး I နောက်ကနေပြီးတော့ဖြည့်လိုက်တော့ I do not go လား I did not go လားပေါ့အစဉ်ပြေတခုဖြည့်ပေးလိုက်ရမှာအတိတ်ကာလလေးအတိတ်ကာလလေးဟုတ်တယ်မလားဟမ်ဒါတော့ကတော့ဟိုကပြောခဲ့လိုက်မယ်နော်အစားဆုံးကတော့မင်းပြန်ပြောမယ်မင်းပြန်အဖြေပြောအဖြေလေးနဲ့တစ်ခါတွေ့တင်ပေးတယ်မယ်နောက်တစ်ခုကဘာလဲဆိုတော့သူ့မှာ cycle တည်းရှိရယ်အော်သူ့မှာရှိရယ်အဲ့တော့ဟော he is a cycle အသာ cycle တော့ someone တခုဖြစ်တယ်အဲ့လိုမဟုတ်ဘူးသူ့မှာရှိရယ်ရှိတာပါတော့ဟုတ်တယ်မလား has have had အဲ့ဒါသုံးပါပေါ့အဲ့သူ့မှာရှိတယ်တော့ heHas a motorcycle. Cycle ဆိုလို့ရှိရင်ဒီမှာတော့ cycle ဆိုင်နော် motorcycle အဲ့လိုမျိုးပြည်တော်လေးပြောပြရပါမယ်။ဒါမှမဟုတ်ရှင်နောက်အဲ့လိုမပြောချင်ဘူးလို့တို့ရ motorbike motorbike ပေါ့နော်ရတယ်။ He has a motorbike ရတယ်မှန်တယ်။အဲ့သူက cycle သည်ရှိဘူးအဲ့ဆိုရင်တော့ဘာတော့ having verb g has ကိုမြင်လို့ရှေ့ထုတ်မယ်လို့များစဉ်းစားလိုက်လား။ဟုတ်မလား။ having verb g has ကိုမြင်လို့ he has nota bicycle လို့များစဉ်းစားမိလား ah sorry he has not a motorbike လို့များစဉ်းစားမိလား he has not has he a bicycle မဟုတ်ဘူးဗျာเนาะအဲ့လိုမဟုတ်ဘူးအဲ့တော့ဟိုတခါကျွန်တော်ပြောခဲ့ပါတယ်ဘာပြောလဲမသိနော်အဲ့နံပါတ်8ကနေ8ကမဟုတ်ဘူး6လောက်6 AB ကနေစကြည့်ရင်ကိုရပါတယ်เนาะအဲ့ဒီကနေပြန်ကြည့်တယ်ခုမှ73ရှိတယ်ဒီခုတော့ပဲပြန်ကြည့်ရမှာပြန်ကြည့်သင့်ပါတယ်เนาะမရဘူးဆိုရင်တော့ဘာလဲဆိုတော့ဟုတ်ပြီနော် verb to have က having verb အနေနဲ့သုံးတယ်နော်ဘာပါတိစီပဲဘာပါတိစီပဲနဲ့တွေ့သုံးတာ verb to have ကလေ
past participle လို့ခေါ်တယ် verb 3နဲ့အယူရှင်းဆုံးပြောရင် have လက် verb 3နဲ့တွဲသုံးမှဒါလျင်သူသည်ဟာတဲ့ helping verb သူရှိတယ်စားတယ်အဲ့လိုကြီးပြောထားတာအဲ့ဒါဒီဘာပဲတော့ main verb ပဲ main verb ပဲသူ main verb လို့ပဲဆက်ဆံရမယ် main verb လို့ပဲပြုမူရမယ်ဟုတ်ပြီနော်အဲ့တော့ရှိတယ်ဆိုတော့ main verb ကြီးကိုမရှိဘူးအရင် main verb ကိုအခုခေါ်မယ် MSR ကလွယ်လို့ MSR ချွင်းချက်လို့ပြောပြတာနော် MSR ကလွယ်လို့ရှိရှိသမျှဘယ်လိုဟာမျိုးပဲဖြစ်ဖြစ်main verb တလုံးနဲ့ရှိတယ်အခုခေါ်မယ်ဘာလေးခေါ်ဖြီးလိုက်လာတာမသိနော်ဖြီးတဲ့လူတွေတကယ်တက်ကြပါလိမ့်ကြာအော်မဖြီးတဲ့လူလည်းမကောင်းမပြောဘူးမဖြီးတဲ့လူလည်းမကျွမ်းရနဲ့ထွေးထွေးကျွမ်းလာပါသေးဟုတ်ကဲ့နော်အဲ့တော့စောစောကျွန်တော်ပြောပေးရသေးတယ်နော် do that this ခေါ်မှာပေါ့ဟုတ်တယ်မလားအဲ have have ကိုမှs bound line h a has ဖြစ်တယ်အဲ့ဒါရှေ့မှာပြောပြီးသားနော်အဲ့ h a has ဆိုကြတာ d o e s dash ကိုခေါ်မှာပေါ့ဟုတ်တယ်မလားနော်အဲ့သူ့မှာဆိုင်ကယ်စီးရှိလားဆိုလို့ရှိရင် does he have a motorbike ညာအေး have နားမှာရှုပ်မှာဆိုရတာအဲ့ live play ပါလိမ့်တယ်ထပ်သိအောင်နော်ညာကျွန်တော်အဲ့ zone ကိုလည်းကောင်းအောင်အသုံးပြုလို့ရအောင်နော်ဒီမှာစီမံကိန်းနေတယ်ဆွဲနေပါနော်အဲ့တန်ကျွန်တော်တခြားတကင်းနေဆရာကြီးတွေလည်းတော့လေးလာသူတို့ကလည်းကျွန်တော်တို့ကောင်းမွန်ရှင်းပြတယ်အဲဘာပဲပြောပူပြီးအဆင်ပြေမဲ့နီလန်လေးနေတော့ဆက်တင်ကြအောင်ပါနော်အခုတော့လည်းဒါလေးဆက်ပြောကြအောင်လို့ပြတာနော်သူ့မှာဆိုင်ကယ်လေးရှိတယ်ဆိုတာကတော့အဲ here is a motorbike ရှိလားဆိုရင် does he had a motorbike မရှိဘူးဆိုရင်တော့ he has no motorbike has no motorbike does not have a motorbike အဲ့နားလေးအဆင်မပြေဘူးအဲ့ကျွန်တော် has ကိုရှုပ်နေရလို့ကိုမမန်းခဲ့တာကျွန်တော်ပြန်ပြန်ရှင်းပြီနော်ကြားလားအဲ့မမဲ့ရင်တော့ဒါအားလုံးဥကေပါလေဗျာဘောနော်ဖြေဖြေဒါအဲ့ရလည်းရှိရဗျာနော်ကျွန်တော်လည်းအဲ့စာသင်ခန်းထဲသင်ရတာလေးပြန်ပြန်သတိရအောင်ဩအခုကိုဗစ်ကာလကတော့ညာညာတော့လွမ်းစရာလေးဆွေးစရာလေးဖြစ်ကုန်ပါလားစာသင်ခန်းထဲမှာကြာတစ်ခါကြာအဲပြောရတယ်ဗောပြောတဲ့ခါကြာတော့ဟုတ်ပါစာကြာသာမရတဲ့လူကြတော့လေသူကမတီးဘောနော်ရတဲ့လူကြတော့လေသူကဟောတင်ပြန်မတင်ပါနဲ့တော့တင်မအောင်ဆိုးရင်လည်းရရှိရှေ့ဆရာဆက်တင်နေရရှိတာအတင်ဟိုမရတဲ့လူကလေမလုံနဲ့လေဆရာမလုံနဲ့လေမလုံနဲ့လေမလုံနဲ့လေနဲ့ပြောနေအဲ့မျိုးတော့ဖြစ်တော့โอเคအဲ့တော့ level မတူဘောဗျာကျွန်တော်ဒီဒီလောက်ကိုရအောင်လဲအကလေးတဲ့ဒီလောက်ကိုလည်းကြွနေလည်းရှိတယ်နော် like နေလည်းရှိတယ်လို့ show နေလည်းရှိတယ်ပြောတဲ့ကလေးကြပါလေဆိုတော့အချိန်ပုံပြန်ပြန်တင်းတင်းပေးရတယ်သူတို့ဟမ်ပြီးလို့ရှင်စိတ်မပြင်းတခုဆိုလို့ရှင်အကွာအားတဲ့ချိန်လေးဆိုလို့ရှင်ဒါဟောင်းတတာတတာရလာရှင်းရရှင်းတာဒါအကြောင်းဆိုသူတို့ကြတော့ပို့ပြီးလွယ်ကူတဲ့စလုံးနဲ့ပြန်ရှင်းပြီးဖြည့်ဖြည့်ပေးရမယ်အဲ့လိုနဲ့ပါလဲဆိုတော့စာသင်ခန်းထဲမှာ level တက်နိုင်တယ်လို့တူအောင်လို့ညှိပေးရပါတော့โอเคโอเคအဲ့တော့အားလူလေးများတယ်ဆက်လိုက်ကြအောင်လို့နော်သူခီးနှစ်ခါထွက်ပြီးပြီနော်သူကခီးနှစ်ခါထွက်ပြီးပြီဆိုတဲ့အခါမှာအဲဘလို့ပြောဟုတ်ကဲ့ exercise နော် exercise ပေးရနော်ဒါကိုပြန်ရှင်းလာတော့ပြီးတော့မပြန်ရှင်းဘူးသူခီးနှစ်ခါထွက်ပြီးပြီရဲ့အဲ့တော့သူကထွက်ပြီးပြီထွက်ပြီးပြီလောက်ပြီးရဲ့ဆိုတော့ဖြစ်တဲ့အတွက်ကြောင့်ဘာလို့သုံးမှာတော့ has have have နဲ့ first participle လို့ခေါ်တဲ့ verb 3ကို have လို့ verb 3ဗျာအဲ့လိုလို့ပြောရဟုတ်လားရှင်းနေမှာနော်အဲ့တော့အဲ့ဒါကြီးကိုသုံးလိုက်တဲ့ခါကျတော့အာ he has traveled ဗောနော် travel နှစ်ခါတော့ခါ twice ဗော twice ဆိုင်ကယ်သေးဝယ်တာခီးနှစ်ခါထွက်ပြီးပါနော်နော် he has traveled twice ပေါ့မဟုတ်ဘူးဆိုလို့ရှင်တော့ has နဲ့ travel နဲ့ပေါင်းထားတယ်ဆိုတော့အပေါ်ကသူ့မှာဆိုင်ကယ်တစ်သီးရှိတယ်လို့ပြောနေသူကခီးနှစ်ခါထွက်ပြီးတယ်မတူတော့ဘူးရှိတာကဘာတော့ yoyo has ဒီကို main verb အနေနဲ့သုံးထားဒါဟုတ်ပြီနော်အဲ့တော့အခုကကြပါတော့ခီးနှစ်ခါထွက်ပြီးဆိုတဲ့ခါကျတော့ has plus verb 3လို့ပြောရလိမ့်မယ်ဟုတ်တယ်မလားနော်ဘာလဲဆိုလို့ရှင် past participle နဲ့တွဲထားတာအဲ့သူကနှစ်ခါထွက်ပြီးတဲ့ခါကျတော့he has traveled twice ပေါ့နော်အဲ့တော့သူ့ကိုအငင်းလုံးမယ်ဆောဆောကအားနဲ့ကိုးနဲ့မတူတော့ပါဘူးသူသည်အဲ့လိုတွဲရတော့ကြမလို့ဘာ verb တုံးမြာ helping verb helping verb ဆိုတဲ့အခါကျတော့မိကွန်းထုတ်ရင်ရှီလေးကိုဆွဲထုတ်လိုက်ဟုတ်ပြီနော်ကိုးနဲ့မတူနော်သူ့အငင်းလုံးရင်ပါတော့နော်လေးထည့်လိုက်အဲ့လိုမတူတာကိုသိသိချင်းလို့ကိုးနဲ့30နဲ့ကိုရေးထားလိုက်တာရေးကြည့်လိုက်အမကိုးနဲ့30ကိုပြီးရင်ရှင်းကြည့်လိုက်โอเคนะยามเสร็จตัวมั้ยถ้าเราพูดว่าเราฮ้อมๆยีตะตะเป็นยีไข่น่ะยีไข่น่ะถ้าจะเราชินน่ะไม่รู้ตัวอือ97 11มีได้มั้ยล่ะมีน้องมีมามีเปีย45บาทชีได้อ่ะปฐมอันออได้เลยมั้ยอันออได้ว่าไม่ตีไอ้หลูเนี่ยจะ45บาทดอลลาร์ตีไอ้หลูเนี่ยฮะ45บาทเบล่าตัวเดียวอันออได้เลยมั้ย
ตะเกงจะไอ้แทมไม่กล้าเนาะ60จอยไปยายาสิจ้าเลยเราฮะตะเยวินออฟฟิเชียลออฟฟิเชียลเนาะจ้าแอนออฟฟิเชียลสิดีไอ้โหลดมาเลยတော့だแม้ตะคามสะบูตุดาเนี่ยပြောออกมาส่วนเนาะကျွန်တော်ဒီရေနာဘုံမိုင်းလေးမြို့တည်နေဒီမင်းတို့မင်းရအဲကုန်းမောင်ခေတမိုင်းမှာမိဖုရားအများဆုံးမင်းတော့မဟုတ်ဘူးဗျကုန်းမောင်ခေတမိုင်းမှာမိဖုရားအများဆုံးမင်းဖြစ်ဆန်းခြင်းတင်ထားတော့တသက်ရှိတယ်သူဘယ်သူလဲဆိုတော့မနာပူရာခေဘိုးတော်ဖုရားဖြစ်ပါတယ်ဘိုးတော်ဖုရားနော်60ကျော်ပဲဗျာနော်60ကျော်ရှိရတော့မသားရတယ်သူကတရားဝင်အနေနဲ့ပေါ့ဗျာတရားဝင်လာရတော့စင်းမထဲတော့ဘူးအဲ45ပါတော့မှာဝီကီပီဒီယာမှာရိုက်ချင်ရင်45ပါတော့စရင်ပို့ရပြန်ပြန်ဟုတ်ပြီဟုတ်ပြီပါနော်အဲ့တော့မင်းတို့မင်းပေါ့နော်ရှိတယ်ဗျရှိတယ်ဗာလေးတော့ရင်ကောင်းအောင် has have had fair တုံးပေါ့ဟုတ်တယ်မလားအဲ့ဒီအစင်းပြန်3လိုင်းဟုတ်နော် has 45အဲ့မှန်ပြောနေဆရာကြီးမိဖုရားပေါ့နော်มีเบี้ยโอ้บลูပြောရမလဲပေါ့ไอ้ไอ้มาจ้ะတော့ဒီဟာจะပြောပြမှာနော်ဒီဘလူပြောမလို့ဒီမြန်မာပြည်မှာเนี่ยတော့ဒီมีเบี้ยเนี่ยပြင်มาတော့တူးပေါ့ဗျာအခုနောက်မှဒီမျိုးသွင်းရယ်ပြောပြောနေတာဟောလားအတယောက်တယောက်ထဲနေပြင်มาပေါ့ဟောလားမနေလို့ရှိရင်มีเบี้ยပဲဖြစ်မှာအာပြင်มาပဲဖြစ်မှာအဲအကွင်းပါ냐ဘာလို့ကထားပါအဲ့အဲ့ဒီပိုင်းအဲ့ဒီမှာဆိုရင်လို့ရှိရင်တော့မိဖုရားနဲ့ပြင်မှာတူးကိုမတူးဒါပေမဲ့တခုတိထားမှာအဲ့မှာတော့ဒီအနောက်တိုင်းပေါ့နော်ဥရောပကဒီ throne နဲ့ပတ်သက်တဲ့အယူအဆတို့သူတို့ရဲ့ဒီဝေါ်ဟာရအရာတော့ခင်းနဲ့ခွင်းမှာရှိတယ်နော်ခင်းရယ်ခွင်းရယ်ရှိတယ်ခွင်းမှာမိဖုရားဖြစ်ဖြစ်ပြင်မှာဖြစ်ဖြစ်ခွင်းလို့ပဲလုပ်ရသုံးလိုက်ရအောင်နော်โอเคနောက်တစ်ခုကတော့အဲ့ဒါနဲ့မတူတဲ့စာဝေါ်ဟာလာဘယင်းနဲ့ပတ်သက်ပြီးတခြားဟာမျိုးရှိဘူးလားတခြားဟာရောရှိတာတော့အများကြီးရှိပါတယ်เนาะဥပမာအီဂရစ်ပေါ့เนาะအီဂရစ်ဆိုအင်ပတန်ကျေပြောတဲ့ဒီအင်ပါရာကြီးတွေကိုပိုင်ဆိုးရမျိုးဆိုရင်ဒါအန်ပါရာအန်ပါရာလို့တောင်းတယ်အဲ့တော့အီဂရီပေါ့เนาะအီဂရီဆိုတာကျတော့အင်ပတန်ကျေပြောတဲ့အင်ပါရာကြီးကိုသိုးစံအဲ့ဆိုရင်အမ်ပရက်စ်ဥပမာဗျာအင်ပါရာလို့ပြောလိုက်လို့ရှိရင်တော့ဘယ်လိုပြောအောင်လဲဥပမာဒီဖုံးမင်းနေလာမဟာအတောကနော်ဒါပေမဲ့အဲ့ဒါတော့ကောင်းမှမဟုတ်ပါဘူးမချန်ကြစ်ခံလို့လူတွေလည်းဟုတ်တယ်ပေါ့အဲ့အမ်ပါရာစင်းနဲ့ဝင်လာပဲပေါ့နော်တူလို့ရှိရင်ပေါ့နပိုလီယန်အလက်ဇန်ဒါ the great ပေါ့နော်အဲ့ထားပါလားပြောရင်ကတော့အများကြီးပဲအဲ့အဲ့ဒါလေးဒါလေးအီဂရစ်တွေပေါ့နော်အခုကိုယ်နိုင်ငံထမကကြေပြောတဲ့နိုင်ငံကြီးကိုနာမည်ကြီးကိုပိုင်ဆိုးတာမျိုးပေါ့နော်နောက်တစ်ခုကကြတော့အဲ့နာမည်ကြီးကိုပိုင်ဆိုးတာအမျိုးသမီးရောမရှိနိုင်ဘူးလားရှိတာပေါ့ဒါတော့အယိုးရှင်းဆုံးဥပမာအလွယ်ကူဆုံးဆိုလို့ရှိရင်တော့ဒီကမ္ဘာအကြီးဆုံးကနေမွေအင်မာယာကြီးကိုအဲ့တော့တကယ်ပိုင်တာအဖယင်းမပေါ့နော် queen ပေါ့ queen လို့ပြောတာတကယ်တော့ဒါအင်မာယာကြီးပိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ empress လို့လည်းခေါ်ရတယ်ဘယ်လိုရော victoria ဘယင်မာကြီးတွေနော်ပြီးလို့ရှိရင် elizabeth ဘယင်မာကြီးတွေပေါ့နော်ရပါနော်အဲ့တော့ထားပါတော့မင်းတို့ကမိဖုရားလေးဇေယျငါမှာရှိတယ်သူတို့ဒီနောက်တိုင်းဝေါ်ဟာရာမှာတော့ဒီပြားလေသူဒီအခွင့်လိုပဲယူဆမှာနော်အဲ့တော့ head minimum head 45 queen တရားဝင်လို့ရေးခြင်းတော့ official လို့ပဲထည့်ရတယ်ပေါ့နော်ရပါတယ်နော်အဲ့တော့ရှိလားဆိုလို့ရှိရင်တော့အပြောင်းကြည့်တော့ do that this အခုခေါ်မယ်ထင်တယ်ဟုတ်လား main verb ကိုဟုတ်တယ်မလားနော် main verb ကြီးရေးတာရှိတယ်ဆိုတာဟာနဲ့တုံးတာအခုပဲမဟုတ်ဘူးမရှိဘူးလို့ပြောလိုက်မရှိဘူးဆိုလို့ရှိရင်တော့ minimum ပါတော့did not have ဖြစ်သွားမှာเนาะအဲမရှိတဲ့ခဏမရှိဘူးဆိုရေးခြင်း45ပါတော့မလုံးတော့ကဏ္ဍလေးကိုပြောင်းပေးလိုက် did not have 100 queen ပေါ့เนาะတမင်းတော့မင်းမှာမိဖုရား100တော့မရှိဘူးအဲ့လိုရေးခြင်းနဲ့ရေးလို့ရပါเนาะ okay okay အဲ့နံပါတ်ဆက်နဲ့ငါတို့တွေကပြင်းလို့သွားလိုက်ငါတို့တွေလက်ဖြံပြင်းလို့သွားလိုက်မလားအမေရှင်သွားလိုက်မယ်သွားမယ်အမှန်တော့လိုက်ဆိုတာလွယ်ဟိုတကယ်မသိမှဆိုလို့ထည့်ပေးထားမှာသွားဆိုရင်ရပါသွားမလားသွားမယ်သွားဘူးအဲဟုတ်ဟုတ်နော်အမနာပြန်တော့ tomorrow ပေါ့ tomorrow ငါတို့ပြင်ကလေးကိုသွားမယ် we will အလိုရအဲရေးလိုက်တော့တော့အရန်လိုရနော် we will go အခုလို့ရှိရင်မဟုတ်လို့ရှိရင်အဲ will never want တုံးတာဟုတ်တယ်မလားညင်းတတ်တယ်မလားနော် will not ပေါ့နော် will not တော့ရေးမလားမလို့အဲ့ဒါဘာရေးမလဲပေါ့ရေးခဲ့တော့လွယ်တယ်
ขั้นตูริงอ่ะเนี่ยมันได้เราตัดไหนนะแกจะจำหน้าเนี่ยมันดีจะชูเลยเปลี่ยนเป็นตรงทางเนาะนอกจากนี้ฉันเนี่ยมันตัดไหนตรงไหนเราว่าจะมาตรงตรงไปมามันได้เราตัดไหนเนี่ยตัดไหนลาตัดไหนเดตัดไหนบูตัดไหนเดียวยังไงไหมแล้วขั้นตูริง can climb มันเลยเหี้ยวลุ่ยลุ่ยเลยเนาะอ่ะส่วนมันตัดไหนอยู่เงี้ยไรเดอตะคู่เนี่ยเงี้ยไรเดออะไรเทเลยบ่เขาจะมาไอ้สตรองเทเลยบ่แต่ไหนล้าสุดโอชินนะบาร์เนาะไอเดียต้องทำในแคนคูร์วอลเวอร์เชียร์ชูสัสลองโอชินต้องมาเทปีเปลี่ยนยี่บาร์จันอ๋ออะคู่อะคู่วิสต์ตัวนี้นั่นมาซาลีจะรักคู่ฮอบบ์ซาเดนอ๋ออะคู่ฮอบบ์ซาเดนล้าเดี๋ยวก็มีเลยซาเดนเนี่ยเอาเลยทำมาด้วยกองกันอันนี้ก็ซาจีฮาร์บอ๋อเดี๋ยวก็เลยซาเดนกูบอกเลยสุดโอชินกูไปกันละช่วยด่าไหมไม่ท้าวอ๋อซาลามซาลาจะไปมั้งเนาะอะคู่ว่าจะนี่นะสุดเนาะซาเดนเดย์สุดโอชินเนาะအခုပေါ့အဟောပေါ်ဆိုနေမှာအဲ့ဒါပါလဲဆိုတော့အဲ့ဒါမှတွေးလိုက်မယ်ဆက်ချက်ကြီးလည်းမပါဘူးဘယ်လိုရင်းကောင်းမလို့ now should eat ဟောပေါ်အဲ့လိုရင်းကောင်းမလားဟုတ်ပြီ should eat ဟောပေါ်တခါကျတော့ရှင်မင်းငုံးနေပါရဲ့အဖြေလိုနေ speaking မှာထည့်ပြောတာ should go should eat ပြောလို့ရတယ် should have ပြောလို့ရတယ်ဒါပေမဲ့ဒီမှာတော့ဆက်ချက်လေးထည့်ပေးရပိုကောင်းမှလေဟုတ်တယ်မလားငါတို့တွေဆိုတာထည့်ပေးလိုက်အဲ့လိုဟာနော်အဲ့တော့ we should eat ဟောပေါ် nowဟမ်လို့ရှိရင် we should have hot pot now ပေါ့နော်အဲ့ဒါဆိုလို့ရှိရင် should we ဟဲ့ဆိုရင်အဲ့ should ကိုရှင်းထုတ်လာမေးခွန်းဖြစ်သွားပြီအဲ့အဲ့ဒါရဲ့နောက်မှာ not ထည့်လိုက်အငင်းဖြစ်သွားပြီလွယ်လွယ်လေးပဲနံပါတ်15ရဲ့တော့ကျွန်တော်တော့မဟုတ်တင်ပေါ့နော်ဒါတော့ကျွန်တော်နဲ့တင်တယ်ပေါ့ပြောတဲ့လူပေါ့မူတည်ပြီးတော့ပြောင်းလိုက်စာအုပ်ငားလို့ရစာအုပ်ငားလို့ရဆိုရစာအုပ်ငားလို့ရလားအဲ့တော့ဘာလဲဆိုတော့ကျွန်တော်စာအုပ်ငားလို့ရလားပြောကျင်တာတော့ဆန်ကတော့ကျွန်တော်စာအုပ်ငားလို့ရလားမယူတော့မှာသူရှင်တင်စာအုပ်ငားလို့ရတယ်တင်စာအုပ်ငားလို့မရပါဘူးဗျာအဲ့လိုမျိုးပြောမှာပေါ့နော်အဲ့ဒါဆိုကျွန်တော်စာအုပ်ငားလို့ရလားဆိုလို့ရှင်တော့ please ကတော့ကိုယ့်ကိုထည့်နေတယ်နော်ဒီနေ့မှမပြောထားမှမဟုတ်ဘူးနော်မပြောဘဲနဲ့ဟိုတချို့စီလျော်အောင်ထည့်ကျင်နေရပါနော်please မယ်ငါးတာပါတော့ b နဲ့စတယ်အဲ့မှာရှာကြည့်လိုက်တော့ဘောလို့ပြောတာပေါ့နော်အဲ့တော့မယ်ဘောလို့your book one that was in this book ဒီစာအုပ်တွေပါတယ်ပေါ့နော် d တွေပါတယ်ဆိုတော့ this book တို့ပါတော့အဲ့ဒါစီလွန်ရေးပါရပါဘာဖြစ်ပါအောင်နော် okay ဒါမှမဟုတ်ရှင် jojo ပဲဒီစာအုပ်လို့ပြောရမှာပေါ့အဲ့ဒါဆိုရင် main borrow book main borrow the books ရတယ်အဲ့လိုလည်းရတယ်နော် d စာအုပ်ဖြစ်ဖြစ် d စာအုပ်တွေပဲဖြစ်ဖြစ်ဟိုစာအုပ်တွေလိုပဲရေးရေးအဲ့ဒါကအဆင်ပြေပါတယ် okay now တစ်ခုနောက်တစ်ခုပါတော့စောင်းငန်းလို့ရလားဆိုလို့ရှင်တော့ဟုတ်တယ်မီးยาเดย์ဆိုရင်တော့ယူမေပေါ့ဟုတ်တယ်မလားမရဘူးဆိုရင်ယူမေတော့တင်းနံပါတ်3တစ်ခု76တင်းနဲ့ဘောပံဟို300အဲ300ဆိုမေးခွန်းမလို့ပါဘူးအဲ့ဘာလို့ဆိုလို့ကျင်တာလဲဆိုတင်းဘောပံကို300ဆိုမင်းဘောပံကို300မယ်ဟုတ်တယ်မလားအကြီးတန်းလေးကိုပြောမင်းဘောပံ300မယ်လေဒီချိန်မှာခဲအနေနဲ့ရေးနေတယ်အကလေးကြီးကမူလာနဲ့ကလေးကြီးကတော့ရှင်တတဘောပံမ300အောင်တော့ဟမ်ไอ้แท้ไอ้โกดิมาเนี่ยใครบ่รู้อยากแล้วบ่บ่แม่เนี่ยโอ้ยเนี่ยไม่ยีเนี่ยอันไอ้หลุเนี่ยเปียวอ๋อต้องยามเลยใช่มั้ยไม่ต้องหรอกเลยอ่ะเจ๊ดุโลเปียวเลยอ่ะอ่าสวยไปเนาะ you must ป่ะเนาะต้องเนี่ยป่ะต้องน่ะ use ป่ะเข้าใจมั้ยเนาะ you must use ball pen โหลไปยีๆใช่นะ fountain pen มั้ยยีๆ pen ไอ้หลุไปยีๆยายามั้ยล่ะไม่ห่อยเนาะ not แท้ป่ะโอเคเนาะเอ้ามา pen เนี่ยเปียวมา pen pen สัวก็มาป่ะเนาะดีบ่แม่นโหเปียวล่ะPEN pen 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 ก็จะแล้วเดโอပြောတာเนาะ pancake လို့ပါဦးသိမှာ pancake ဆိုတာเดโอเนี่ยလောက်တယ်မဟုတ်ကိတ်မဟုတ်လွယ်လွယ်လေးပဲအကျုံလို့ပြောပြမှာကျုံနဲ့ကျုံမုန်းနဲ့ခောက်လိုက်ဘယ်လိုအပြားလေးလောက်လိုက်အပြားလေးဖြစ်သွားနိုင်မှာခွဲတစ်ပဲလှန်လိုက်ဟိုတင်လိုက်ပထမတော့တင်လိုက်နောက်ဆက်ထပ်ကြောလေးချက်လောက်တင်အပေါ်နေပြီးအပြားလေးတွေဖြစ်တစ်ခုဆန်လာအာ pancake ဖြစ်သွားပြီเนาะโอเคနောက်တစ်ခုကไอ้ pan ကတော့เดโอဟုတ်ပြီအဲ့ဒါ dust pan လို့ရှိတယ် dust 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 pan ပါအောင်အမိုက်ကိုအမိုက်တဲ့ဦးလို့ခေါ်အမိုက်တဲ့ဦးပေါ့အမိုက်ကောဗျာโอเคနော်နေအဲ့ဆိုလို့ရှင်အခုကမိနစ်40တော့စကြော်ပြီးထင်တာပဲပြီးတော့မှမေကွန်ဝကြလေးနော်မေကွန်ဝကြမှာပါလဲဆိုလို့ရှင်ဟို WH နဲ့စတဲ့မေကွန်လေးအခုဆိုလို့ရှင်မေကွန်ကထုတ်တက်တယ်ဟုတ်တယ်မလားလာမေကွန်တော့ထုတ်တက်ပြီလွတ်လပ်လေးပဲ do that this နဲ့လောက်လို့ဒါမှမဟုတ်ရှင် MS ကိုရှေ့ထုတ်တော့အဲ့မေကွန်ကတော့ထုတ်တက်သွားမယ်လို့တော့ထင်တယ်ဟုတ်တယ်လားပြီးလို့ရှင်နောက်ဒီအရှိဝကြတွေကိုမတက်ခင်ပါပါလေးနှစ်ခုတည်းရပါတယ်နံပါတ်၁ဒီ irregular valve တွေဗျစာအုပ်ရှိရဲ့လူလေးကျေးဇူးပြုပြီးကြောင့်ကြိုကြည့်ထားပေးပါလားစာအုပ်ထဲမှာဒါအဖြေလေးတွေဖြေပေးပါအောင်နော်စာမျက်နှာဘယ်တော့မှရှိလဲဆိုလို့ရှိရင်36မရှိတဲ့လူတွေလည်းဒီမှာအခု screenshot ရိုက်လို့ရအောင်လို့ဒီမှာချဲ့ပေးလိုက်ပြီနော်ဒါဆိုလို့ရှိရင်36မှရှိနော်ဟုတ်ပြီနော်ဒါလေး
อ๋อดาริตรงนั้นคงไม่ใช่เลยดาริอ๋อดาริบ่เนาะทีมาปกติแล้วว่ามันดูอะไรอ๋อเดี๋ยวปกติแล้วว่ามันดูอะไรอ๋อไม่ดูอะไรฟรีเซเวฟก็ไม่ดูดีอยู่เนาะเออน้องนี่มาบาสเซ่มาเลยสุดท้ายทีเซฟเนี่ยปัตตาบีอ๋อว่าหาละจวยบ้างเหรอโฟกัสอยู่ดาริตัวมันโอเคนะโฟกัสอยู่ไลน์เนี่ยปัตตาบีแต่อ่าเราไม่สู้เองจ้ะบ้างเนาะโฟกัสอยู่ไลน์นี่อันนี้เพียงว่าถ้าโฟกัสอยู่ไลน์ด้วยดีกว่าตัวมันปีโรชิน W H question นี่เลยตัวจะเอาสุดเนาะโฟกัสอยู่ไลน์เนี่ยบาร์เลยสุดท้ายทีหาเนี่ยปัตตาบีอ๋อตัวบีเปียวละเราปูเก่าเนี่ยดูเช่นจะทำใจเมื่อไรแล้วมันเปียวทาร์ดขนาดนี้ไอ้ว่าจะเอาปีเอาดีเซลได้ตัวอะไรเอาไหมปีโรมาด่าโอ้ตีน่าปีมาเดี๋ยวไม่รู้ลูกเอามาเนาะโอเคอ่ะสุดท้ายดีติงเงินอะไรอารมณ์ไหมน่าเลยจ้าบ่ายเดี๋ยวอารมณ์ไหมเอ็งลาบ้า see you bye bye